ာကုန်ပိုင်းတွင်အခုအေးနေသည့်ရန်ကုန်အပအဝင်တောင်ပိုင်းဒေသများအေးပြန်ပေါ်ကမိုးရွာမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အခုရပိုင်ရသွင်းမှာရန်ကုန်မွန်ကရင်တနင်္သာရီအပအဝင်မြမနိုင်ငံတောင်ပိုင်းဒေသတွေနဲ့နိုင်ငံတဝန်းလုံးမှာအေးဓာတ်တွေပိုခဲနေမှာဖြစ်တယ်လို့မိုးလီဝသနှင့်ဆလဗေဒညွှန်ကြားမှုဦးစီးဌာနမှသိရပါရယ်ဇန်နဝါရီလ25ရက်အထိရာသီဦးတုအေးနေအောင်မှာဖြစ်ပြီးလကုန်ပိုင်းမှာတော့မြမနိုင်ငံတောင်ပိုင်းဒေသတွေကိုလေနွေးတွေသုံးဝင်လာဖို့ရှိလာပြီးအေးပေါ်ရာညာပူချိန်တွေပြန်သက်လာနိုင်သလိုလေအေးနဲ့လေနွေးထိသွေးမှုကြောင့်အချိန်အခါမှုမိုးရွာသွန်းတာတွေလည်းဖြစ်ပေါ်နိုင်တယ်လို့ဆိုပါရယ်ဇန်နဝါရီလကုန်ပိုင်းမှာဖြစ်ပေါ်နိုင်တဲ့မိုးလေဝသအခြေအနေတွေကိုမိုးလေဝသနှင့်ဆလဗေဒညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးဦးလာထွန်းကအခုလိုပြောပြထားပါတယ်ပြောအေးရပါ့ရန်ကုန်ကနေဦးလာရန်ကုန်ဒီလေမော်လမြိုင်မြို့ပါလို့ပြောတာတော့တော်ပုံများတော့ပိုလေးပါဘူးဟုတ်တယ်ဒီရပိုင်းမှာပဲအိမ်ပါလို့ဒီရပိုင်းမရတော့ဘူးဟဲ့မပြန်အေးလာတယ်လို့ရှိတယ်ဒါလည်း25ရက်နောက်ပိုင်းဆိုရင်တော့25ရက်နေ့လောက်ကနေစပြီးတော့နော်ပြန်ပြီးတော့နေလာဖို့ရှိတယ်အေးပြန်ပေါ်လာမှာပေါ့ဒီကမိုးရွာဖို့အခြေအနေရှိတယ်ဆိုတာကဒီအေးနေတယ်လက်ရှိမှာအဲတို့တော့ဒီလေနွေးတွေကနေဝင်လာတဲ့အခါမျိုးပါဆိုရင်သူကလေနဲ့လေနွေးနဲ့တွေ့ပြီးတော့ပူးသွားတယ်အေးရဲ့ဆိုရင်တော့ပြဿနာပေးနေတာဆိုတော့လေနွေးဝင်လာတာနဲ့လေနွေးတွေပြန်ဒီတိုးဝင်လာတာပင်လေကလေနွေးတွေတိုးဝင်လာတာနဲ့သူကအေးပေါ်ပြီးတော့မိုးရွာလာပေါ့ဒါကြောင့်မို့လို့ဒီစောင်းရပြီနော်ဟဲ့လားအေးနေတာအနေရကမိုးရွာမဲ့အခြေအနေရှိရဲဆိုတာကတော့လေကြီးနဲ့လေကြီးနဲ့တွေ့လို့မိုးရွာတာစောင်းရည်ရဲ့မိုးရွာမခြင်းမှုပေါ့လက်ရှိရန်ကုန်နယ်ဒေသအချို့မှာအေးနေရမှလေနွေးတွေတိုးဝင်လာကအေးပေါ်ပြီးမိုးရွာသွန်းဖို့ရှိတယ်လို့ဆိုပါရယ်ဇန်နဝါရီလ24ရက်နေ့နဲ့25ရက်နေ့မှာတော့နေပြည်တော်စကိုင်းတိုင်းမန္တလေးတိုင်းမကွေးတိုင်းပဲခူးတိုင်းရန်ကုန်တိုင်းအေရဝတီတိုင်းချင်းပြည်နယ်ရခိုင်ပြည်နယ်တို့မှာညအပူချိန်တွေကြာဆင်းဖို့ရှိပါတယ်ဇန်နဝါရီလ25ရက်နောက်ပိုင်းမှာတော့ရန်ကုန်မွန်ကရင်နဲ့တနင်္သာရီတိုင်းတို့မှာညအပူချိန်တွေပြန့်တက်လာနိုင်ခြေရှိတယ်လို့သိရပါတယ်ရှင်